မင်္ဂလာညချမ်းပါရှင်ကျွန်မတင်နေယူပါ 7TV 7PM News ရဲ့တရားထုတ်လင်းမှုကနေပြီးဒီကနေ့အတွက်ထူးခြားတဲ့ပြည်တွင်းနဲ့နိုင်ငံတကာသတင်းတွေကိုစတင်တင်ဆက်ပေးမှာဖြစ်ပါတယ်ပထမဆုံးသတင်းတစ်ပုဒ်အနေနဲ့ကတော့အမတ်လောင်းရွေးချယ်ရာမှာမှမားဖို့ဒေါအောင်ဆန်းစုကြည်မှာကြားခဲ့တဲ့သတင်းကိုတင်ဆက်ပေးမှာပါလာမယ့်အထွေထွေရွေးကောက်ပွဲမှာဒီကျုပ်ပါတီကိုကိုစားပြုပြီးဝင်ပြိုင်ကြမဲ့ကိုစလဲလောင်းတွေကိုရွေးချယ်ရာမှာအရင်းမှမားဖို့ဒီကျုပ်ပါတီဥက္ကဋ္ဌဒေါအောင်ဆန်းစုကြည်ကမှာကြားလိုက်ပါတယ်ဒီလိုမျိုးမှာကြားတာကိုတော့ဒီကျုပ်ပါတီဒုတိယဥက္ကဋ္ဌတူဖြစ်တဲ့ဒေါက်တာစောမြင့်မောင်ကသတင်းထောက်တွေကိုပြန်လည်ပြောကြားခဲ့တာပါဒီကနေ့မနက်ပိုင်းကနေပြည်တော်မှာဒီကျုပ်ပါတီရဲ့ယာယီဌာနချုပ်ရုံးဖွင့်ပွဲကိုပြုလုပ်ခဲ့တာဖြစ်ပြီးသမ္မတဦးဝင်းမြင့်နိုင်ငံတော်ရဲ့အတိုင်ပင်ခံပုဂ္ဂိုလ်ဒေါက်ဆန်းစုကြည်တို့တက်ရောက်ခဲ့ပါတယ်ကိုယ်စားလှယ်လောင်းရွေးချယ်ရမှာပါတီအတွက်သာမကဘဲတိုင်းပြည်ရဲ့အနာဂတ်အတွက်မှမျိုးဆက်သစ်တွေပေါ်ထွက်လာအောင်ရွေးတာဖြစ်လို့တတိထားကြဖို့ကိုလည်းဒေါက်ဆန်းစုကြည်ကမှာခဲ့တယ်လို့ဆိုပါတယ်ပါတီကိုစားပြုကိုယ်စားလှယ်လောင်းရွေးချယ်ရမှာပါတီအပေါ်မှာသစ္စာရှိဖို့ပါတီကချမှတ်ထားတဲ့မူရီအပေါ်လေးစားလိုက်နာသူဖြစ်ရမယ်ဆိုပြီးလဲဒေါက်တာစောမြင့်မောင်ကဆိုပါတယ်လာမယ့်ရွေးကောက်ပွဲအတွက်ဒီချုပ်ကကိုယ်စားလှယ်လောင်းရှောက်လွှာတွေကိုခေါ်ယူရမှာရှောက်ထားသူများပြတဲ့အတွက်တော်တော်ကိုစီစစ်ရွေးချယ်နေရတယ်ဆိုပြီးလဲသိရပါတယ်ဒီချုပ်ဟာအထွေထွေရွေးကောက်ပွဲမှာတနိုင်ငံလုံးအတိုင်းအတာနဲ့ဝင်ပြိုင်မှာဖြစ်လို့ကိုယ်စားလှယ်လောင်းဦးရေဟာတထောင်ကျော်ရွေးချယ်ရမှာဆိုပြီးတော့လဲသိရပါသေးတယ်နောက်သတင်းတစ်ပုဒ်အနေနဲ့ကတော့စာတင်ကြောင်းတွေပြန်ဖွင့်ဖို့ပြင်ဆင်နေပြီဆိုတဲ့သတင်းကိုတင်ဆက်ပေးမှာပါအခုလာမယ့်ဇွန်လ22ရက်နေ့မှာတော့တနိုင်ငံလုံးကအခြေခံပညာအထက်တန်းကျောင်းတွေကိုပြန်လည်ဖွင့်လှစ်တော့မှာပါကာယောဂါကြောင့်ပုံမှန်ကျောင်းဖွင့်ရမယ့်အချိန်ထက်တစ်လနောက်ကျပြီးပြန်လည်ဖွင့်လှစ်မှာလည်းဖြစ်ပါတယ်အခုလိုပြန်ဖွင့်တဲ့အချိန်မှာအထက်တန်းကျောင်းဖြစ်တဲ့6ရက်နဲ့10ရက်ကိုစတင်ပြီးတော့ဖွင့်လှစ်မယ်လို့သိရပါတယ်ကျောင်းပြန်ဖွင့်တဲ့အခါမှာကျောင်းသူကျောင်းသားတွေကာယောဂါကုသမှုမရှိရအောင်ကျောင်းအသီးသီးမှာပြင်ဆင်နေကြတာကိုလည်းတွေ့ရပါတယ်လူစုလူဝေးမဖြစ်ရအောင်အချိန်နှစ်ပိုင်းခွဲပြီးဆရာဆရာမဥယေတိုးချဲ့ပြီးတင် जा ပေးဖို့ကိုစီမံနေတယ်ဆိုပြီးလဲသိရပါတယ်။ဒါအပြင်ကျန်းမာရေးဝန်ကြီးဌာနကညွှန်ကြားထားတဲ့ကတ်ယောဂါကာကွယ်ရေးဆိုင်ရာညွှန်ကြားချက်တွေအတိုင်းပြင်ဆင်နေတယ်ဆိုပြီးလဲကျောင်းဥကြီးအချို့ကပြောပါတယ်။လက်တလုံးမှာတော့အချို့စာတင်ကျောင်းတွေကိုကွာရန်တင်းစင်တာအဖြစ်ထားရှိထားပြီးကျောင်းတွေပြန်မဖွင့်မီမှာအဲ့ဒီကျောင်းတွေကိုပိုသက်စေဖြန်းတာတွေလှုပ်ဆောင်သွားတော့မှာပါ။ဒါအပြင်ဆရာဆရာမတွေနဲ့ကျောင်းသူကျောင်းသားတွေအတွက်နှာခေါင်းစည်းတွေ face shield တွေဖြန့်ဝေပေးမှဖြစ်တယ်လို့ကျောင်းအလုံးမှာအပူချိန်တိုင်းကရိယာတွေထားသွားပေးမယ်ဆိုပြီးလဲအခြေခံပညာဦးစီးဌာနညွှန်ကြားရေးမှူးချုပ်ဦးကိုလေးဝင်းကမီဒီယာကိုပြောထားပါတယ်။နောက်သတင်းတစ်ပုဒ်အနေနဲ့ကတော့ဝေခါမော်မှာရှာဖွေကယ်ဆယ်ရေးတွေဆက်လုပ်မယ်ဆိုတဲ့သတင်းပဲဖြစ်ပါတယ်။လူပေါင်း190ကျော်အသက်ဆုံးရှုံးထားတဲ့ဝေခါမော်မြေပြိုကျမှုမှာရှာဖွေကယ်ဆယ်ရေးကိုဆက်လက်လှုပ်ဆောင်သွားအောင်မယ်လို့ဝေခါလူမှုကယ်ဆယ်ရေးအသင်းဥက္ကဋ္ဌဦးမျိုးမင်းနိုင်ကပြောပါရယ်မနေ့ကအထူးဆိုရင်ရုပ်အလောင်း194လောင်းရရှိထားပြီးဒီကနေ့ထက်ရှားရမှာတော့မိုးလဲပိုင်းမှာခန္ဓာကိုယ်အပိုင်းအစတစ်ခုကိုပဲတွေ့ရှိခဲ့ရတယ်လို့ဆိုပါရယ်ဒီကနေ့မှာရုပ်အလောင်းတွေကိုတော့ထပ်မံမတွေ့ခဲ့ရဘူးလို့သိရပါရယ်ဒါပေမဲ့လည်းကယ်ဆယ်ရေးလုပ်ငန်းတွေကိုလက်မလျှော့ပဲဆက်လက်ရှာဖွေသွားအောင်မယ်ဆိုပြီးတော့ကယ်ဆယ်ရေးသမားတွေကဆိုထားပါရယ်စုစုပေါင်းတွေ့ရှိထားရတဲ့ရုပ်အလောင်း194လောင်းမှာနှလောင်းကိုတော့ကာယကံရှင်တွေကသယ်ဆောင်သွားခဲ့ပြီးဖြစ်ပြီးကြံတဲ့192လောင်းမှာတစ်လောင်းကရုပ်ပြက်နေပြီးဖြစ်လို့ပိုင်ရှင်မသိရသေးတဲ့အကြောင်းအုပ်ချုပ်ရေးတာဝန်ရှိသူတွေကပြောပါတယ်မြေပြိုကျမှုကြောင့်တန်ရာရတဲ့အထဲစေယုံမှာ48ဦးကုသခဲ့ရပြီးပြင်ပစေကန်းတွေမှာတော့50ကျော်ပြတ်သားခဲ့ကြရတယ်လို့လည်းသိရပါတယ်။ဒါအပြင်မိသားစုဝင်တွေရဲ့လာရောက်ဆက်သွယ်ချက်အရပျောက်ဆုံးနေသူလည်း19ဦးရှိတယ်ဆိုပြီးသိရပါတယ်။မြေပြိုကျမှုကြောင့်ရေမစေးကြောက်သမားတွေအမြောက်အများသေဆုံးခဲ့မှုအပေါ်သမရရဲ့ညွှန်ကြားချက်နဲ့စုံစမ်းစစ်ဆေးရေးအဖွဲ့ကဒီကနေ့မှလာရောက်စစ်ဆေးသွားခဲ့ပါတယ်။နောက်ဆုံးအနေနဲ့ကတော့နိုင်ငံတကာသတင်းတပုတ်ကိုရှုစားရမှာပါ။မီတာ2000ကျော်အမြင့်မှာကျင်းပပြုလုပ်ခဲ့တဲ့တရုတ်တန်ဆုံတီးဝိုင်းဖျော်ဖြေပွဲအကြောင်းပြောပြပေးခြင်းပါတယ်။တရုတ်နိုင်ငံရဲ့နာမည်ကျော်တန်ဆုံဂီတတီဝိုင်းတစ်ခုဟာမီတာ2000ကျော်အမြင့်မှာစုဝေးဖျော်ဖြေတဲ့အစီအစဉ်တစ်ခုကိုတရုတ်ထုတ်လွှင့်တင်ဆက်ခဲ့ကြပါတယ်။တရုတ်ရဲ့အထွတ်မြတ်တောင်၅လုံးမှာအပါဝင်ဖြစ်တဲ့ဟွာရှန်တောင်ပေါ်ကဂျွန်လ၄ရက်က HSO အဖွဲ့ရဲ့ဖျော်ဖြေပွဲကိုကျင်းပပြုလုပ်ခဲ့တာပါ။တရုတ်နိုင်ငံအနောက်မြောက်ပိုင်းရှန်စီဒေသကဟွာရင်မြို့နားမှာကျင်းပပြုလုပ်ခဲ့တဲ့ဂီတဖျော်ဖြေပွဲကိုတော့အွန်လိုင်းကနေတရုတ်ထုတ်လွှင့်ခဲ့တာဖြစ်ပြီးပရိသတ်ထောင်ပေါင်းချီစောင့်စားကြည့်ရှုခဲ့ပါတယ်။အိဆတ်ဆိုရဲ့ဂီတပညာရှင်တွေနဲ့အတူအခုညီပေးတဲ့အဖွဲ့သားစုစုပေါင်း120လောက်ဟာဝါရှမ်းတောင်ပေါ်ကိုတက်ရောက်ပြီးတနအီလောက်ကြာအောင်ဖျော်ဖြေတီးခတ်ပြသခဲ့တာပါဒီဖျော်ဖြေမှုရဲ့အစီအစဉ်မှာဆိုရင်တေယုရိုးရာတေးဂီတတွေနဲ့အနောက်တိုင်းဂီတတွေကိုစီးကြညင်ညီပေါင်းဆက်ပြခဲ့ပါတယ်ဖျော်ဖြေပွဲရဲ့နာမည်ကိုတော့အိဆတ်ဆိုနဲ့ဝါရှမ်းတောင်တွေ့ဆုံခြင်းဆိုပြီးလဲမှတ်ခေါ်ထားပါတယ်
ကျောင်းပြွဲတားရထုံးလင်းမှုအစီအစဉ်အတော်အတွင်းမှာဟွာရှန်တောင်နဲ့ပတ်ဝန်းကျင်ရှုကင်အလှပတွေကိုဝေဟင်ကနေပြီးတော့ရှိုက်ကူးထားတဲ့ဗီဒီယိုတွေကိုတော့ပြသကြပါသေးတယ်။အရှာဆိုဟာကိုဗစ် -19 ကာယောဂါကာလမှာရှင်းနာထားတဲ့အနုပညာလှုပ်ရှားမှုတွေကိုပြန်လည်စတင်နေပြီလဲဖြစ်ပါတယ်။77 TV 7PN News ရဲ့တားရထုံးလင်းမှုကိုကြည့်ရှုအပ်ပေးခဲ့တဲ့အတွက်ကြောင့်ကျေးဇူးအထူးပဲတင်ရှိပါတယ်ရှ